နာဝမီဒီယာဂရုပရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကနေကြိုဆိုပါရစေ။ကျမတို့ရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကတော့တိုင်းသားဒေသတွေကအဖြစ်အပျက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုစုစည်းတင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါရစေ။ဒီတစ်ပတ်မှာတင်ဆက်ပေးမယ့်သတင်းတွေကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာကိုဗစ် -19 ရောဂါကူးစက်မှုတွေမြင့်တက်နေပြီးလာရှုတမျိုးတွေမှာပဲဒီနေ့အထိ298ဦးရှိပြီဆိုတဲ့သတင်းအနာသိစစ်ကောင်စီကိုအပြည်ပြည်ဆိုင်ရာတရားရုံး ICC မှာတရားစွဲဆိုနိုင်ဖို့အတွက်တပ်သေးပေါင်း၄သိန်းကျော်ရရှိထားပြီလို့ NUG အစိုးရကပြောဆိုလိုက်တဲ့သတင်းစစ်ဆောင်စခန်းတွေထဲကိုလက်နက်ကြီးတွေပစ်ခတ်ခြင်းမပြုလုပ်ဖို့စစ်ကောင်စီကိုကချင်စစ်ဆောင်တွေကတောင်းဆိုလိုက်တဲ့သတင်းနဲ့အတူတိုင်းသားဒေသတွေကတခြားစိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပြီးတော့မှဖြစ်ပါရဲ့ရှင်ရှမ်းပြည်နယ်မြောက်ပိုင်းကလာရှူတီဘောလောက်ကိုင်းနောင်ချူကြောက်မဲကုတ်ခိုင်သိန်းနီမူဆယ်နမ်ခမ်းမိုင်းရဲတန်ရန်မိုးမိတ်ဟိုပန်နဲ့နမ်တူမြို့နယ်တွေထဲမှာကိုဗစ် -19 ရောဂါပိုးရှိသူတွေဇက်တိုက်တွေ့လာနေရပြီးအခုဆိုရင်980ကျော်သွားပြီလို့သိရပါတယ်။လာရှူမှာတော့ဇွန်လ26ရက်နေ့အထိအတည်ပြုလူနာက290ကျော်ရှိနေပြီဖြစ်ပြီးအခုဆိုရင်လာရှူမှာပိုးတွေ့တဲ့လူနာနဲ့တန်တရာလူနာတေဆုံးသူကတော့9ဦးရှိပြီလို့ဒေသထဲမှာရှိတဲ့ပရာဟိတအသင်းတာဝန်ရှိသူတွေကအတည်ပြုပြောပါရယ်လာရှုမှာပိုးတွေ့လူနာတွေများလာနေတဲ့အတွက်လူသွားလူလာများတဲ့ဈေးတွေနဲ့တဲခိုကန်းတွေအားလုံးကိုနှစ်ပတ်ကြာရာယီပိတ်ထားပြီးတော့ရက်ွက်လေးမှာရှိတဲ့လမ်းနေအိမ်အဆောက်အုံအားလုံးကိုလည်းလော့ဒေါင်းပြုလုပ်ထားပါရယ်ဒီဘောမှာလည်းအခုဆိုရင်ပိုးတွေ့လူနာက39ဦးနဲ့တဦးသေဆုံးမှုရှိနေပြီးဒီဘောမျိုးတွေကနေရာတချို့ကိုတော့လူမှုကူညီရေးအသင်းတွေကိုအကူအညီတောင်းပြီးဆေးဖြတ်နာတွေလုပ်နေရတယ်လို့ဒေသခံတဦးကပြောပါရယ်။နောက်ချုံမျိုးမှာလည်းအခုဆိုရင်ပိုးတွေ့လူနာက149ဦးရှိပြီဖြစ်ပြီးလောက်ကင်မှာတော့31ဦး၊ကုတ်ခိုင်မှာ19ဦး၊နမ်ခမ်းမှာ19ဦး၊မူဆယ်မှာ12ဦးနဲ့တခြားမြို့နယ်တွေမှာလည်းပိုးတွေ့လူနာတွေရှိလာနေတဲ့အတွက်ပြည်သူတွေအနေနဲ့လုံးဝမပေါ်ဆကြဖို့နဲ့ကျမကြီးအရညွန်ကြားချက်တွေနဲ့အညီနေထိုင်ကြဖို့ဒေသအသီးသီးမှာရှိတဲ့လူမှုကူညီရေးအသင်းတွေကပြောဆိုနေကြပါတယ်ရှင်။အာဏာသိမ်းစစ်ကောင်စီကိုအပြည်ပြည်ဆိုင်ရာတရားရုံး ICC မှာတရားစွဲဆိုနိုင်ဖို့အတွက်တပ်သေးပေါင်း၄သိန်းကျော်ရရှိထားပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဆဆာကပြောဆိုလိုက်ပါတယ်NUG အစိုးရအနေနဲ့စစ်ကောင်စီတပ်တွေရဲ့မြန်မာပြည်သူတွေပေါ်ချိုးဖောက်နေတဲ့လူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့တပ်သေး၄သိန်းကျော်ရရှိထားပြီဖြစ်ပြီးအစင်စင်စီစစ်မှုတွေကိုလှုံ့ဆော်ပြီးနိုင်ငံတကာစံချိန်စံညွှန်းတွေနဲ့ကန့်ညီတဲ့တပ်သေးတွေကို ICC မှာတင်သွင်းมาဖြစ်တယ်လို့ NUG ကဇွန်လ25ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာဒေါက်တာဆဆာကပြောဆိုခဲ့တာဖြစ်ပါတယ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာအခုကျူးလွန်မှုတွေအတွက်အဓိကတာဝန်ရှိတဲ့ပုဂ္ဂိုလ်ဖြစ်ပြီးဒီရာဇဝတ်မှုတွေအတွက်အချုပ်ခံထဲမှာနေရမယ့်အစားအပြစ်မှာရှိနေတာကြောင့် NUG အစိုးရအနေနဲ့အမြန်ဆုံးအပြစ်ပေးအရေးယူနိုင်ဖို့ ICC နဲ့နိုင်ငံတကာကအရေးယူနိုင်တဲ့နည်းလမ်းတွေကိုလှောက်ဆောင်နေတယ်လို့ပြောပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပြည်သူတွေကိုအင်အားအလွန်ကျွံသုံးပြီးရိုက်နှက်ဖမ်းဆီးတာတွေအပြင်ဖမ်းဆီးပြီးစစ်ဆေးမေးမြန်းချိန်မှာညှဉ်းပန်းနှိပ်စက်မှုတွေကြောင့်တေဆုံးသူအနည်းဆုံး22ဦးရှိပြီဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လူခွင့်ရေးဆိုင်ရာဝန်ကြီးဌာနကဒီကနေ့ဇွန်လ26ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်စစ်ကောင်စီတာဝန်ရှိသူတွေကိုပြည်တွင်းပြည်ပဥပဒေတွေနဲ့အရေးယူဖို့ NUG ကစူးစမ်းသွားမယ်လို့ဇွန်လ26ရက်နေ့မှာကြားရောက်တဲ့အပြည်ပြည်ဆိုင်ရာညှဉ်းပန်းနှိပ်စက်ခံရသူများအကူအညီပေးဆိုင်ရာနေ့မှာ NUG ရဲ့လူခွင့်ရေးဆိုင်ရာဝန်ကြီးဌာနရဲ့ထုတ်ပြန်ချက်ကဆိုပါတယ်ရှင်ကချင်စစ်ဆောင်စခန်းအတွင်းကိုလက်နက်ကြီးကြီးကြားရောက်ခဲ့ပြီးတဲ့နောက်စစ်ဆောင်စခန်းတွေထဲကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခြင်းမပြုလုပ်ဖို့စစ်ကောင်စီတပ်ကိုစစ်ဆောင်တွေကတောင်းဆိုလိုက်ပါတယ်။ဇွန်လ23ရက်နေ့ည7:00နာရီကျော်အချိန်လောက်ကလိုင်စင်အထက်မှာရှိတဲ့လူဦးရေ 1,600 ကျော်နေထိုင်တဲ့မကားရံစစ်ဆောင်စခန်းတွေကိုစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့အပေါ်အခုလိုမျိုးတောင်းဆိုလိုက်ခြင်းဖြစ်ပါတယ်။ဇွန်လ23ရက်နေ့ကမြစ်ကြီးနားမြို့အဝင်ဂိတ်ဗလာမင်းချင်တရားထိပ်ကစူပောင်းဂိတ်ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဝင်ရောက်တိုက်ခတ်ခဲ့ပြီးတဲ့နောက်မကားရံစစ်ဆောင်စခန်းအပအဝင်လိုင်ဇာလိုင်စင်နဲ့မန်ဂျန်ရန်ဒေသတွေမှာရှိတဲ့ KIA ရဲ့အရေးပါတဲ့တပ်စခန်းကုန်းတချို့ကိုစစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ခြင်းဖြစ်ပါတယ်အာနာသိန်းစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့
အဲ့ဒီလက်နက်ကြီးကြီးတလုံးကဆစ်ဆောင်စခန်းအတွင်းမှာကြားရောက်ပောက်ကွဲခဲ့ခြင်းဖြစ်ပြီးဆစ်ဆောင်တွေအနေနဲ့စိုးရိမ်ထိလန့်ခဲ့ရတဲ့အတွက်တချို့ဆိုရင်ကတုတ်ကျင်းတွေထဲမှာညာလုံးပေါက်အိတ်ခဲ့ရတယ်လို့ဆစ်ဆောင်တွေကပြောပါတယ်။ အဲ့ဒီလက်နက်ကြီးကြီးကမကားရန်စစ်ဆောင်စခန်းတွေကမိသားစုငါးဦးနေထိုင်တဲ့နေအနီးမှာကြားရောက်ပောက်ကွဲခဲ့ပြီးကြီးပိုင်းစရီနဲ့အနီးနားကိုလွင့်စင်ခဲ့တာပါထိခိုက်ဒဏ်ရာရရှိမှုကတော့မရှိခဲ့ပါဘူးပြီးခဲ့တဲ့ဧပြီလကလည်းမကားရန်စစ်ဆောင်စခန်းအထက်မှာရှိတဲ့ဂုံးကိုစစ်ကောင်စီတပ်ကလက်နက်ကြီးကြီးတလုံးပစ်ခတ်ခဲ့ရမှာအခုအချိန်ကြားရောက်ပောက်ကွဲမှုနဲ့ဆိုရင်2024ခုနှစ်အတွင်
Zion Sessions Kanrigo, Sikong Si Tadriga, Jonah Nesalian in Yeniga, we have Sissimu relocated Lu Sishan Riga, Jobare. Nitanam you are Sessions Kan Nakugo, Anna, then Sitaga, Jama Yet Jump Jatane, sitting out alone in a layout bro, Lu in a Namasin Rigo, Sissi Gere, Lu Diabare. Nitanam you away my shire, Palamint in the Tania, Supanke, Go, Jonah Nesat Owen in Yaga, Katsin Lula Yet Damroga, we have Taka Kabirin out. Pala Mintin Tatani Lungtong Yeri Dinsa Tabi, Sissimu Rele Bulo Nidalo, Jona Nesalian in Yeni Baimaro, Eri Sishan's Country Go, Wayan Sissikin, the Pare. Yoyan Nidali Tinka Tinki, they worry Kilan and Dra, see the Dishibune, Lungtong Yi Dra, Jutin Pinsin, Tatabo, Gatsin Lula Yi Apwe Kao Yet, the Dinet Bianzaita Winganga, Gatsin Pidu Rego, the Deep Babe Yosu Lai Pare. แกอูตะดินเนี่ยเปลี่ยนใจตาวินกันปูมูจีหนอปูเปล่าล่ะก็รอที่ดูลุทุดิแลอีนิดแทปูไปมาบลูเปล่ามาล่ะซีเยอะเฉเนกูช่องจิปูซีเยอะเนี่ยปัดเตะดินตะดินดิโกน้าเส้นบัวรอดูมาลุจอทินบาเลยอะเราจ้องชิงมวยแต่ไว้พี่ลุชินะกูนี่ดาสุอะด้วยกูหัวด้วยลุงชงยีดิแลตั้งในซุมจูซิมเบียดู ลูกทาบัวรอดูไม่ลุจนอเปียวลูกไปเลยจนล่าเนสต์ตรงยันในยากะปลาเม้นเทนต์ท่านนี้มาชีเร่สิ่งของสิ่งลงจงยึดสังโฆกัจฉินลุลายยึดดมรอกแข่งอีกาวิญญาณใต้ไข่เก็บปีนาวเนียอันนั้นจะมาใต้ควอรีพิลานัยเนี่ยชินีริจังปีดูเรนีเนสิ่งยึดดีเน่ลงจงยึดจุดจุดเด่นเป็นเส้นท่าจับบุเปียวสู่ไล่เช่นพิบาร์เร่กูเชิงมาโรเนมันในงานตั้งงานลงมา ที่อาณาจักรพิชิตเย่เนี่ยประเทศโลกตอนนี้ลูกไม่ได้ชิงการละพิบาร์เลยจนรู้ชินปีเนี่ยมารามก้าวว่าโอ้มิวจีหรือพิจีอย่างกูมาเล่นในปีถูกกาซาปีตุลุทุ่งดีเลยที่อาณาจักรพิชิตเย่มาตอนนี้ลูกไม่ได้ชิงการละพิบาร์เลยสรุปแต่ไปดีอ่ะเนาะจนรู้เคเอ็มพีนี่แหละแต่ชาวพ่อสีดีพีดีเอฟตุชาวพ่อสีดีมีอาชีพแล้ว อันนั้นแต่ไปพี่มาแต่ไปดีเลยพี่ตัดตาบอดจนล่าสุดตรงนี้เนี่ยมาแต่ไปด้วยสิ่งของสีเปล่าแต่ไปพี่ปวาเกเรเปล่าเหม็นเช่นจะทำไปกูเต็งการีสิการีเนี่ยสิกูตัวยาวเกเบรอมีจำนวนอันนั้นมาเลยเรียนรู้เพียงเว้มุเรศิเกบาร์เลยไอ้เนี่ยมามีจีนามาพิเคเรชินีรุเนี่ยปัตตาบรอกัจฉันดิโมกราติปาร์ตี้ KDPA อุกกาชาหางพี่เจอุกุมกรองอังคัมกา มันเนี่ยจโนเลดีอาตีดันเนี่ยจโนอาตานิจ้าปีดันเนี่ยจโนฮัสกี้ดีจังเวนี่เนาะจโนเลจีบันเนี่ยมีรอบปีมาจังเวนี่เลยตัวมีพิบาร์เนี่ยตัวนี้เนี่ยบาริวชอบบาริวจีนี่เลยรอบปีดามะตัวนี้เนี่ยยอนยาโยที่เนี่ยหามิวจะโดนจโนเลตเก็บไปสู้ยิงนะบ่การีก็รอสู้ยิงมุกรอเช็ดจโนเอจโนที่เอาเทียนมาซาบะกูตัวเอ ที่มาชินีเนี่ยปีที่ดูที่อากงน้องเนาะสู้ยิงจ้ามาหรอมันพิบาร์เลยอากงน้องตั้งแต่งานลงเนี่ยต้องตัดยินดอสิ่งที่เราตัวเนี่ยตัวพินเนี่ยปีที่เอ็ดปีเนี่ยที่พินเนี่ยตัวมีพิบาร์เลยแต่แม่อากูอาชินีมีว่าที่ว่าตาจีพิมลาสุเรหามีจ้าเราจะน้องเนี่ยไม่ติดใจไอ้ที่เป็นมาหรอแต่แม่อากงน้องอาพิมจีมีมาลงเนี่ยจ้าเลยสุดอ่ะสิ่งก็รอ คิดมาคิดครบคิดลาเล่ไม่รู้ไปจนเราดูเป็นยังไงมาเลยและชิมาแต่ในปีนี้ดีด้าดีดีมาชิเรมิวอัตโตมยามยานเนแต่ในเรื่องการพูดสิ่งที่ใช้ชกทาร์ดีด้าเรามาสิ่งของสิ่งจัดด้วยเนแต่ในเรื่องการพูดสิ่งที่จะได้กว่าเรื่องพิบวานในปีมิวตันยินยูเยอสุยาเอ็นยูจิกาพูดสิ่งทาร์ดีดูการกวยเยจัดพีดีเอฟจัดด้วยเนเลสิ่งของสิ่งจัดด้วยจะได้กว่าเรื่องพิบวานในบาร์เร่
ပြီးခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့ကစတင်ပြီးစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်နိုင်ငံအနှံ့မှာတိုက်ပွဲတွေဇက်တိုက်ဆူသလိုဖြစ်ပွားလာခဲ့ပြီးတိုက်ပွဲတွေကြောင့်ပြည်သူတွေစစ်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။တိုက်ပွဲတွေဟာတိုင်းသားဒေသတွေမှာရှိတဲ့တိုင်းသားလက်နက်ကန်အဖွဲ့အစည်းတွေထိန်းချုပ်ထားတဲ့ဒေသတွေမှာတင်မကပဲတိုင်းသားဒေသအသီးသီးရှိမြို့ကြီးပြည်ကြီးတွေမှာပါဇက်တိုက်ဆူသလိုဖြစ်ပွားလာတဲ့အတွက်ပြည်သူတွေအနေနဲ့စည်ရည်တည်ရှိကြဖို့လုံခြုံရေးအတွက်လည်းကြိုတင်ပြင်ဆင်မှုတွေကိုပြုလုပ်ထားကြဖို့လိုအပ်တယ်လို့ KIO KIA ကဆိုပါတယ်ရှင်ဒီတစ်ပတ်ရဲ့သတင်းအစီအစဉ်ကိုဒီမှာပဲရန်နာမှာဖြစ်ပါတယ်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနရဲ့အပတ်စဉ်ရေဒီယိုအစီအစဉ်ကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်